ဖေယိုနိုင်ငံရပါရှင်အေးအေးငါလိုက်လို့နေရှိတဲ့ချာตู้ป่ะตู้ยอมแม่เนาะนาข้าวสวยหาจ้ารอเดี๋ยวตะกုံเนี่ยบ่เนาะต่งซ้านี่จ้ะสายหม่อสั่นดอเยอะစန်တော်ဝင်လားဟောဒီစန်တော်ရက်ပဲပြောနေမင်းအုံးတို့ကောက်ဆွဲနေဟာအုံးတို့ဝင်ကားနဲ့ဆက်ကောင်ဘာလားဘူးဘာလားခါလေးတက်လိုက်လားအခုပေါက်တက်လိုက်ဘာဝင်ကားလည်းရှိရယ်အုံးတို့လည်းရှိရယ်ท้องละใจกันก้าวเลยจ้องซ่าน่ะตลอด3นาทีแล้วสิ3นาทีจ่อแล้วสิซ่าจ้องอยู่ซ่าจ้องล่ะซ่าอีเบี้ยเนี่ยตุ้ยโตมั้ยล่ะအဘိဓာအဘိဓာဟာငါရဲ့အသေးတွေကိုပေးရလားဟုတ်ပေးရတာကမွေးငါတိတ်တယ်တောင်းအုံးတော့ဆိုတိတ်တယ်ဒီနေ့ပုဒ္ဓမနေပြင်းတဲ့တုံလေးဝင်းငါနေတိုင်းစားနေရောဒီနေ့အုံးတော့ဆိုတာကြည့်လိုက်ကောင်းတယ်အုံးတော့နဲတယ进来的，啥进来的？推进来，阳光。买多少？三道碗嘞，那米米的咖啡来。တော့စားကောင်းတယ်ခလာအဲ့တော့ဂျုံစားနေကြဆိုသိအမြဲပါပါပဲပြီးလို့တုံးကလေဘာလို့အမြဲတမ်းစားကောင်းနေလဲဆိုတော့ကိုကိုတုံးကအရတာအဲကောင်းတာကိုစိုက်တယ်အိမ်မှာတော့ဟင်းချက်ရင်မကောင်းကောင်းဘူးဘယ်လိုခါလဲတော့အလွတ်လားမနေဖျားဖျားအဲ့တော့ကျတော့ဝဲလောက်လေပြီးတော့ကစားတယ်နော်မာတို့တွေ့လားအဲ့လေးဆေးပြီးရောဥစ္စာဟောပါတော့ကိုစားတဲ့ဆန်နေဆိုတော့ကိုအဲ့ဒီတော့မကြိုက်တဲ့ဆန်ဆိုမစားတော့တောင်းတဲ့ဆန်အများကြီးကြည့်တမာရဲမမတော်လေးညံလာအဲ့တော့အရန်ပေါ့နော်ကြည့်ပါလေစားပါအောင်သမင်းစည်းတာနော်အမစားနေရလို့လို့စားစီနေပြီတကယ်ကောင်းတယ်အင်းတော့မကောင်းတဲ့ဆန်လည်းမစားပြဘူးဘာလို့ကြောကိုကိုယ်ပစံနဲ့ကိုယ်ဝယ်စားတာဖြစ်တဲ့အခါကျတော့မကောင်းတာယူကောင်းတာလုပ်ပြီးတော့အဲ့လိုမျိုးလဲ no ကိုကိုတိုင်းကအကောင်းစားရယ်အိမ်မှာသမင်းစားရင်တောင်မှဟိုမကောင်းရင်ကောင်းအောင်လုပ်စားတတ်တယ်လို့ဆိုတော့ဆိုင်ဆိုလဲဆက်လက်ရှင်နေကြီးပဲယူတာဒီကိုကြီးဟဲ့ဆက်ဆက်ဒီကိုကြီးဘာလို့လာခံယူမှာလဲစံတော်ဝင်မှာမန္တလေးလမ်းစံတော်ဝင်မွန်အားဆိုင်အော်မွန်အားဆိုင်ညို့မန္တလေးညီတို့ဘက်ကိုထွက်နေမန္တလေးလမ်းမပေါ်မှာပဲဘိုင်လေးကြက်ကြော်ရှိလို့ဘိုင်လေးကြက်ကြော်ရှိနော်စောင့်နေတယ်နော်ဟာပြောင်းအဆူပပိုင်းဒါပဲနော်မတွေ့ရကြပြီပဲကြပါဟုတ်မမဇာအမွေတီတဲလာဘူး
那没人妈妈说的话嘞。这真的 ，sorry 喽。Sorry, I just fine. 我买流沙表呢。啊，我没买流沙表。他就老多呀，没人家比我，那都不会。买了生产机吧，一路上来呢，要加的要加的。我那会烧的高呢，不标，高了。哎呀，咱奶奶要家务，家啦啦，一种路嘞，一种嘞路呢，主要的呀路，哎呀，啥道个你嘞，谁没得别干活嘛嘛，啊，啥道个了，爸不太嘛干啥的，啥啦啥也没有，哎呀，所以，一种的米啥，路呢的米啥就吃的在哩，啊，啥说了，哎，都吃的哩嘛啥，一种路里面呢，路没，哎，我主要不吃的，只有得要的喂，然后这喂再有嘞，得要的喂。哎呀，他当年怎么吃不？啥？咸干嘛？咸干嘛？啥？好了的。嗯。不必要。我在你面来，嗯，面哪能是我呀？都光面面嘛喽。我弄刚才这回来光面面面呐。我应该这回，我弄刚才这回还用呢。我别到，我又来了，别在那。我弄刚才。妈，我爷爷嘞，我爷爷，那不要干面面，不玩这不。干你了，好嘞。你在一种干的啥？面呢？这边谁带呢？苏妈苏。那我就没去。妈妈别拉没的，巴黎在打打仗，妈妈我就没的。好嘛，也买呀，妈妈。打比有家咖啡豆成楼嘞。冇哩。哎，侬打伊哩人啦你。伊哩恁了带吧喽。冇安伊哩。得米点张大饼吗？家里嘛，这我没安心的嘛，喏。有啊。何必嘞？等一下。啊，你也长大了吗？老早时也老多喏，哎，老多，也老多。啊，我咯，家老家咯，多少万嘛？几代几代？他不会不老嘞，说了他不会哦。我应该唱完呀，喏。hello， 唱东呀，我应该唱东呀，欧诺啊，就读歪了，就读歪了，六点呀唱东呀，六唱东呀，我应该来唱东呀，欧诺来唱东呀，一种都加了，叫肉白对肉菜肉，行，慢慢味道，六不老来说呀，做工我应该想讲，我阿妈是妹妹呢，你一种我应该啥来？白呀嘞，白呀嘞，第三呀，你来老魏呀，过木兰奶，哎呀，哎呀，要要我看呀，真的来没收呢，妈，那路上没抓过吗？还有处理点呢，爸爸来了，都到哪里呗？来了。你这晚上啥的，俺们不要弄，这些俺妈，
တော့မမလဲမဒါဆိုလဲဒါတော့တိုးနာလေးလိမ့်နိုင်နှုတ်လေးလိမ့်နိုင်ဒါပဲမဘာမလိမ့်လာဦးမအဲ့ဒါဆိုရင်ဘယ်နာလဲဆိုတော့မမမြောက်တကုံမန္တလေးလမ်းဟွာလေးဘိုင်လေးကြကြော်ရှိလေဘိုင်လေးကြကြော်ရရှိပဲစံတော်ဝင်စံတော်ဝင်ရန်ကောင်းတယ်ဝမ်းမမစိုးအိမ်တော့ဘူးလားဆိုတော့လေဆိုတော့ရင်နေတော့ဂျင်းအောင်ကစားလိုက်သေးတယ်အခုလဲဂျင်းကစားရင်ကစားနိုင်တယ်တခုပဲအချိန်မပေးနိုင်တာဒီလိုလိုအကျမ်းမာရေးလိုက်အဓိကတော့ဝါရပိန်တာတဲ့တုံးတို့ကျမ်းမာရေးကောင်းမှုကရေးကြည့်တယ်အဲနည်းနည်းအရင်ဒီထက်ဝါလာရင်တော့နေရာတိုင်ရချက်တယ်တက်ချူချက်တယ်တုံးဂျင်းနေကစားပြီးတော့ဂျင်းမကစားရတာမှာနည်းနည်းနေလို့မကောင်းဖြစ်ပြန်နည်းနည်းဂျင်းကစားနေရတယ်ကျင်ကစားနေရနေပြီးတော့ကျင်ကမကစားဖြစ်တဲ့အခါကျရင်နည်းနည်းလေးကိုလက်လှူရှာမှုအားနေဝါတာပေါ့နော်အမှန်တော့ကစားတာတော့ကိုကောင်းတာပေါ့ဘာလို့တုံးလဲပြန်ကစားရမလဲဒီကတော့ချိန်မအချိန်မပေးနိုင်တာတုံးတော့အလုံးလုံးရတာပြတ်တက်တွက်အဲ့တနေ့ကိုနှစ်နာရီလောက်ကပေးနေရတော့မယ်ဒါပေမဲ့ပေးဖို့ပေးရမယ်ပြန်ဆော့မရှင်းဝါလာတော့မကြောက်ဘူးကျမ်းမာရေးမကောင်းမှာတော့ကြောက်တယ်ရန်ကောင်းမှာပူလေတက်တော့လို့ရှိတော့မလဲတက်တာယောက်ျားစောကြီးရခဲ့ရမှာရန်ကောင်းလားမာလေးတော့ချေလေးပတ်စမန်တက်စမန်မောင်ချင်းနေပြည့်စုံပြီနော်အမှန်ပေါ်မှာဘိုက်သိမ့်ဘိုက်သိမ့်အမှန်တော့ဒါလည်းမတောင်းမဲပြည့်တယ်ဆိုတော့နော်ဟိုသူချစ်ကိုရှာတာတော့စိတ်ချမ်းသာရယ်အခုကကြာသူချစ်ကိုချစ်ပေါ့ဒါမဲ့ယောက်ျားကြတော့လူတွေရှိကြရင်ပူချက်တယ်လို့ပဲ။နောက်ကြရမိမချက်တယ်နော်။နောက်တော့ဗိတော်ကကြတော့ဗိတော်ကကြတော့နည်းနည်းလေးဟိုလေအလုပ်တွေမှာစက်ဖြစ်တာတို့ဘာလို့ဆိုရင်တော့ယောက်ျားပဲမဲရတယ်။မင်းကတည်းကကွာပူချက်တာ။အပြောကတော့မချိုးဘူးတလား။သူများလေလို့ရမ်းပြတ်တတ်ချင်တယ်အချွတ်နဲ့ပြီးတော့လေလျောင်ကြောင်းကိုကလည်းအလိုခံချင်တယ်မိတော်ကတော့မပြောတတ်ဘူးပြီးတော့ဒုံးကြီးရက်တာအဖြစ်တယ်လို့ညာဖြစ်တယ်လို့ခန်းဆောင်ချင်တော့ရတာပေါ့ဟမ်းမဆောင်တက်တော့ခတာပေါ့ဒါမှဟန်းဆောင်ရင်တော့အဲဘာဖြစ်တာပြောလို့ရတာပေါ့နော်ပြီးတော့လည်းအမှုပြန်တာသမားပဲလေခန်းဆောင်လို့ရတာပေါ့အဲ့လိုဟမ်းမဆောင်တက်တာကကြတော့ခန်းဆောင်မချိုတက်တော့ဒီကိုင်ကြာပေါ်ဒီကိုင်အဒီနေ့မှာမွေးငါမွေးငါစားနေရစားမသမီးကားပြေနေမလားစားတာသမီးတို့ကောင်းနေပြီဟုတ်မကောက်ဘူးဆိုပြီးတော့ကြာပေါ်ဒီကိုင်မာဒီနေ့ကညစားတာဒီကမွေးငါစားမှာစားရင်တုတ်တုတ်နဲ့လာပုံမှန်သမီးဒီမှာကားဝါလေကားကိုဝါရှော့ပို့တာလန်းလျှောက်လာဒီ။အမကတူမလေးပြုတ်ပြုတ်ပြုတ်။နေမှာဆောင်မှာ။နန်းနေကြတာမလားစားပါ။အလိုလိုက်မှာဒီကောင်။မမစ်စလိုက်မယ်။ချစ်တယ်။ကောင်းနေတာဟုတ်မကောင်းနဲ့။ကိုတမီးရကိုတီဟာဘယ်တော့မှမဟုတ်တာမဟုတ်ဘူး။တော်သေးတာပေါ့။မွေးငှက်လိုက်လေးလွှင့်လိုက်တာ။ဟောရင်ထင်းနေလွှင့်နေမှာ။အမေအချစ်ကြိုင်ကလေးစိတ်ချမ်းသာဟုတ်တယ်မဟိုခိုင်းစားရင်လူကတော့ perfect မဖြစ်နေဘူးပေါ့နော်သူလည်းသူမှားတာရှိတယ်လို့တုံလေးတုံမှားတာရှိရပေါ့နော်အရင်ကကြတော့တယောက်နဲ့တယောက်ကနားလည်မှုပေါ့ဖုံးအောင်ဆက်ဖို့မူတယ်အော်ကိုတီခိုင်ရဲ့
没搞呗，别这样了。啊，我你啊，没毛嘞，得嘞，得嘞，奶奶别干。白山来的妈妈，你都弄馒头来了，还得搞馒头来了，办办理这叫什么事哎？三兆文毛应该，你都的，你还得搞啥菜啊？第三碗啥哎？第三碗菜不是菜，啊，买了两碗啥呢？我说你都把菜炒的。欧努搞出来呀，毛英阿来呀，招招搞呢。欧努来养搞呢，那一天我叫了对多些看，叫了欧努动动那么骚，今天要养啥去了？你啥可怜呀？郭主任，阿鲁，不养我。哎呦，我表白的妹妹阿鲁，郭家家公这边阿鲁回家，走路阿鲁，把菜走路嘛搬来了，后边那位说，我表白不是不特别来家来走呀？啊，在这一种过来啦，没别着，我我也看到，我应该讲话啦，稍微三码标步的。这里有七地街，哦，阿罗曼蒂这边啥牌？七地街，七地街来啊哩，暖的哒。你用哪门啊？再见。阿妈咪都罗，伊拉嘛伊拉外面的拉外，伊种罗伊拉哩伊种啊，公路最麻烦。喂，你罗，这你不管啦，是没有哦。这你那不管啦，是没有说的，啥都知道嘞。不能卢克的，我不麻烦，我差有钱。啊，我没你罗了，你干嘛别打人？比如在我那，这地干，这地干，这地干。对呀，那路来的干。没有说，中午啊，看你在过马路吧。我吃点我阿爹，我问问阿爹说，种啥子路啥建材？你等我来注意着呢，还没阿爹也担心呀，怕妈妈烧。不阿妹得死呀不喏，你等我他妈在里里里查咯，上到不啊，人家在你家里，我们等到有家伙，阿爹说不说嘞？他说天天死的把来看看，阿爹毛多啦路，把路说，哎呀，工皮啊路，他说嘞，没不赔钱。啊，你等我来注意着妹妹，嗯，阿爹有注意着妹妹。我不开开片，然后一种拿嘛够咯，安利吧那人，嘿嘿，哎嘛，他们搞就没了，追了追到呀，嗯，菠萝蜜呀，好滴干，他们比你上来没？他们要年底的话写的呀，哎，哇，他们这。苏有恩，你来外边呀嘛？你看，阿弥陀佛，啥子来嘛？那边，恩你来干的嘛？你妈没恁表不嘛？中啊，最重要的天涯嘛路，你到哪个边喏？遇到不是东娘，恐怕是白的，没个老板，没个老板，你看，慢慢那哪会结束吧？东啊，你啥边来说话哩？啥话就没包喏？他们应该说了，来，来，你来，白饭，啥你家的，家的，你都弄奶奶嘛的，他们真真白白没发多，看呀，该谁做，你也啥你都呢，嗯，我白嘛，这边刚好真你也白嘛，都那么行啊，没来路不，哎呀，真呀，没来路，我这你说没来呢，哎呀，路没标好的。啊，婆婆拿来吧。啊，哦不，到底也不喏，打六百表表，啊六零四的，六百皮皮，你不带木的毛呀？拉萨哦，拉萨伊拉卡，啊六，哎种东西，你这话不喏？你什么呀？你包什么呀？你要吗？你看到这个了？包里面，包里面多少片？啊，我明了吧？
ါပါမရုပ်ပြန်လားအဲ့ဒါသာဝယ်ဝယ်လေးရရပြီ။အရင်စကားကောင်းတာ။ဒါတော့ဒါချစ်မလို့ရဲ့အလူတွေလည်းပါတယ်ပေါ့နော်။ဤတော်ကဘောမှာဟိုအလူတွေကိုတင်းနေတင်ထားမှရှိဘူး။ကြီးကြီးပဲလူလူတေးသေးပဲလူလူပေါ့နော်။ဒါပေမဲ့ဤတော်ကလူတာများစုကိုပြပြမယ်နော်။ဤတော်ကလူရင်အဲ့လိုမျိုးဘယ်လိုပြမလဲ။ဟိုပုပ်ကိုစီပေါ့နော်။ဒီလိုမျိုးတို့ဒီနေရာမှာတော့အလူတွေမရှိဘူး။အဲ့လိုလမ်းသွားနေရင်လည်းတရားတရားပေါ်ရင်ပေါ်တယ်လို့လူလိုက်တယ်ဒါတော့ဘသူပဲဖြစ်ဖြစ်အကုန်လုံးပေါ့နော်အဲ့လိုကိုလမ်းသွားလို့တရားတရားပေါက်ပေါက်တယ်လို့ပေါက်တစ်လောက်ကိုပူချပိုက်တယ်အဲ့ဒါတော့တင်းနေတင်ထားတော့မရှိဘူးမနကုသိုလ်စားလေညောင်စိလောက်ကူလိုက်ညောင်မင်းလောက်ပြတ်တာပဲအဓိကစေတနာစမ်းမှန်းနဲ့တကယ်လူကျင်စိတ်ရှိဖို့ရေးကြည့်ရဲ့ဟမ်ဘလိုကြီးလူလိုက်မှရရဒီလူလူတိုင်းမှာနာမည်ကြီးတဲ့နေရာတွေလူမားတို့မဟုတ်ပါဘူးလူပဲလူတိုင်းလူတိုင်းဒါမမတို့ဇာတို့ကဇာတုတ်ဆရာမြင်းရဲ့အဖေရဲ့ပါချက်မှာခုနှစ်သားသမီးတွေအလူလဲပါဝင်ပါတယ်ဘာလို့လဲဆိုတော့တုံးအင်းကြီးတွေရောင်းနေအဖေကြတယ်ဈေးရောင်းတာဖြစ်တဲ့အတွက်အမျက်ရှိမှတုံးလို့ရောင်းလို့ရပါတယ်အမျက်မတင်တဲ့ဈေးရောင်းတဲ့သူဆိုတာမရှိပါဘူးအမျက်အနည်းများတင်တဲ့လူပဲကွာပါတယ်တချို့ကြတော့မများတင်တယ်တချို့ကြတော့ပုံမှန်လေးနဲ့ဖဲဖျားလူတိုင်းဝင်တာတင်တယ်တချို့ကြတော့လေလုံးဝအမျက်ကိုဟိုလုံးဝကိုတိတ်မတင်မဲနဲ့ကိုယ့်ရဲ့ဘယ်လိုပြောရမလဲဟိုမိတ်များများပေါ့နော်အဲ့လိုမျိုးကြီးပေါ့နော်တောင်နဲ့တောက်တော့မတူကြဘူးပေါ့အဲ့တော့အဖကလည်းမိုက်တယ်နော်ခေါင်းလိုက်တာမိုက်တယ်နော်ခါကြီးတိုက်လိုက်တာတဲလို့ရအဲ့တော့အဲ့လိုမျိုးလေးတွေပေါ့နော်ဒေတာမရှိတော့ဘူးလေလောက်ကြပါအောင်ပြရတော့မယ်မမတို့အဲ့တော့ဒါတို့ကချတာလို့ဒါမမတွေရဲ့ဟိုကလည်းပါပါတယ်အလူလေးတွေလည်းပါပါတယ်ဝယ်ပေးကြတယ်ကြောက်ချင်းစီအဲ့ဒီတုံလို့ရတဲ့အမျက်ထဲကနေပြီးတော့လူတာဖြစ်တယ်အဲ့တော့မတင်တာပဲရှိရဆွဲချောင်းပြပြရလူဖြစ်တယ်အနည်းနဲ့အများပဲမိုင်းအမျက်တူချစ်မကြီးဝယ်ချင်တာချစ်ကပေးလိုက်မယ်အမအမဘိုက်ပါအမြန်လာလေကဲမတော့ရကတ်စတမာမိုက်ကြအဲ့ဒီမှာဝင်ပြောကားမမရလို့တဲ့အဲ့တော့လေအရင်အားနာရသိလားဘုရားအဲ့ဒီကရမ်းမြန်လာတော့တချို့ဆိုမေးတယ်ကုံလာတဲ့ကုံနဲ့ပစ္စည်းတွေပဲတိုင်းတိုင်းတင်နေရတာမေးတာတက်တော့မှာပေါ့အောင်တော့ကောင်းစရာတပွဲခင်းရံတပွဲရမယ်ပြမယ်၃ယောက်ကြာ၃ကိုအားလုပ်ပေးနေလဲဆိုတော့၃ယောက်ကိုအရာအိုက်တယ်ချွေးမပြန်တော့ဘူးတွေ့လားမအဲ love you စာရင်းရောစီချမ်းအောင်ထားတယ်မိန်းမအောင်အရာဥတုံကစားမယ်ပေါ့နော်ကိုလည်းယူတာကြောက်တာပေါ့ယောက်ျားလေးအခုချိန်ကြီးတော့ညနာတစ်ချက်ညိုးမှပြက်မှသူရမ်းကြောက်တယ်ဥတုံဥတုံတို့စားယူတယ်ကခေါ်စီလည်းမဟုတ်ဘူးအာနှစ်ပတ်မိပါလည်းမချမ်းသာဘူးအာတမန်မိသားစုတမန်ဖြစ်နေရတဲ့ဖြတ်တန်းနေရတဲ့ဘွားတွေပေါ့နော်ကိုတူကိုကကိုတူကိုထကိုဟာကိုကိုမင်းလာဆောင်တာတော့မှအဲဟိုတုံတို့စူးစားတယ်အဲသူလည်းလှုပ်လှုပ်တယ်ဤတုံလည်းရုပ်ရှင်ရိုက်တယ်ပစ္စံလေးတွေစူးတယ်ဟိုဤတုံမိမပူများဟောမိမပူများတာယောက်ျားပူများတာမရှိဘူးယောက်ျားအဲ့တော့ဒိုးတူပောင်ပဲပေါ့နော်သူလည်းပူရှာနိုင်ရှာနိုင်ဤတုံလည်းပူရှာနိုင်ပူရှာနိုင်ဒါပေမဲ့ကိုကလည်းကိုပူရှာနိုင်လို့ဆိုပြီးတော့ယောက်ျားကိုမန္နာမတက်ဘူးပေါ့မှာလေအဲ့လိုဆိုရင်အဲ့ဒီအိမ်တော်ကြီးကတော့အဆင်ပြေပါမို့ဘူးဟုတ်တယ်ဟုတ်ပါ
อีตรงแต่ปู่มันชาไหนเลยตู้เย็นเอาไปให้อันนี้แล้วเข้าสู่ร้านแล้วไปที่มามีบ้านเลยพี่เราอีตรงนู้นรู้สึกว่ามันโจซ่าป่ะเนาะตู้นี้มันเลยมาเนี่ยเลยครับพี่อ๋อๆๆก้าเนี่ยโอ้โหจ้าโอเคโอเคอ่ะแล้วแม่มันได้ไต่ไปพี่แล้วมารู้เปลี่ยนเสร็จไปมั้ยเนาะมาอ๋อๆๆโอเคโอเคป่ะเชิญสุบาเนาะครับพี่ณเต้ยสุบาติล่ะมาช่อผู้เว้ยไม่ใช่หรอกมาอยู่ช่อพี่ล่ะอะล่ะแกไม่ก้าเนี่ยล่ะโอ้รู้ลูกพี่โอล่ะพี่โอล่ะพี่อ้ายอะน้องดองจ้ะน้องพี่อ่ะตะกาเลวมารู้อะน้องดองจริงพี่อ้ายมะมารู้หิต้วยตัดเดอะน้องกล้วยมาอีตรงนูเบเซนชื่อเหรอกล้วยน้องไอ้นูกาว่าแท้ตะหลอกกูนะจ๊ะบ่ปะจ้ะไอ้นี่ตะกากะหัวบาบาบามาเอ๊ะบาบาตะกาโอ้ว่าแล้วพี่รู้ป่ะพี่รู้เลยไอ้น่ะไม่รู้ขอไฉ่ตาไฉ่ตาพี่น้องโหเบซี้เอามาจุยปลาได้กัดตาไอ้นี่มาอะแก่นี่ดิโหตะคาไฉ่ตาไอ้น่ะซุยพี่รอบางปยุกจ๋าไอ้น่ะติเปลี่ยนลงมา2ตึ้งจ๋าตอบีไม่หลุดออกห้าวลําบ่ไปนี่เนาะเอาแต่นี่หลุดออกมารู้ตอบีตอบีต้วยหลองตัดเฉ่มเพชรมะเล้งกาต้วยแกเออ2ยอกอ่ะนี่โดรุบอมมาช่วยซะแกอ่ะวะเนาะมันน่าจะดีล่ะสร้างเนี่ยล้วยเนี่ยโดรุบอมมาดิลงลงแกเนี่ยมาสร้างน่ะเรามาเออกูประสันกูประสันอันนี้เนี่ยล่ะๆสู่เด้มิงลาสร้างโบยาโบสู่เด้อตาปยาสิดิตัดลุผิดมั้ยหรอล่ะมาโกบีมาอีอ่ะไม่หลุดออกนี่ไปสิเนาะไอ้โหลไตนี่เว้ยอะกูอ่ะโดเลยเว้ยไอ้โหลยาเลยตัดตาไม่ใช่โหลหลุดอ่ะမလောက်တော့မာကြီးရဲ့နေပါစီတော့ထဲမလောက်အဲ့တော့ဟိုကျိုးစားရတာပေါ့မာရဲ့တစင်ပြီးတစင်အဲ့လိုဣတုံနဲ့တူနေရတဲ့အချိန်မှာလဲတာမန်ပဲเนาะဟိုနေတိုင်းကိုတလားစားသူရတဲ့လားစားဣတုံရဲ့ online လုပ်တဲ့ပစံအဲလာကုံရင်ဘာညာတရကအိမ်ငါးကအရင်အိမ်ငါးနေရတာကိုကန်ဖိုက်တိုက်လေเนาะမိမတွေအကုန်တက်မှာငါးနေကန်ဖိုက်တိုက်သုံးလွာမှာငါးနေရတယ်အဲ့ဒီမှာအလိုဝါနေမှာစူးစားစူးစားနေမအိမ်ညာမအိမ်ဆယ်စုနေစူးစားတာဒီတော့လို့ဟိုဒီဒီလိုချက်ချင်းလို့အလုပ်ချက်ချင်းလို့ပြီးအိမ်တခါရဲမဝင်နိုင်ဘူးတကုံစူးစားတာနော်ဤတော့ကမိန်းကလေးဖြစ်တဲ့ခါကျတော့စီစစ်ရတာပေါ့ဤတော့ယောက်ျားကတော့သူ့ရဲ့ပတ်စံတပြားမကျန်အပ်တယ်အလုပ်လုပ်တာလုပ်လုပ်တာကိုနှစ်သိန်းရနှစ်သိန်းတော့အတ3သိန်းရ3သိန်းရအတ်ဤတော့ကသူ့ကိုဘလောက်ပဲပြန်ပေးလဲဆိုတော့ယောက်ျားလေးဆိုတာလေဣတုံကနည်းနည်းတော့စီကံကြည့်ရပါတော့เนาะလုံရင်တူတူလုံးမယ်သွားကြရှင်သူစားသွားမယ်တူတူတောက်အဲ့လိုမျိုးယောက်ျားကိုဘယ်လောက်ပဲပေးလဲဆိုတော့တနည်းကိုအဲ့ကောင်1000လုံးလမ်းစိတ်အဲ့1000မှာသူရေတံမှုဝယ်လို့ရတယ်ကားလမ်းစိတ်လုံးလို့ရတယ်မုတ်စားလို့ရတယ်တနည်း1000ပဲသူဘာညာတာရကလိုအပ်တယ်ဆိုရင်ဘာညာတာရကလိုအပ်တယ်ဆိုရင်အဲ့ဒီဘိုးကိုကိုကပေးတယ်ตะนี่โห1000เลย5ရက်ကို9000ပေးတာตะนี่ตะนี่ဝင်နေမပါဘူး9000အဲ့ဒီ9000ဒီသူဘာဖို့ညာလို့မိမရေပို့ကုန်ရတယ်ဆိုထပ်ပေးတယ်ပို့မတုံခိုင်းပြီးတော့ပြောထားတယ်ဘယ်တငယ်ချင်းစီရမှာလဲမစားနဲ့စားပြီးွားရင်ဒီတငယ်ချင်းစီရဒီနေ့စားပြီးွားရင်နောက်နေ့ကိုပြန်ကျွေးရမှာမကျွေးလို့မရဘူးသူများစီရပဲစားလို့မရဘူးအတုပ်အလဲစွာရှိရယ်ကိုဟာကြီးပဲသူများစီရသွားစားလို့မရတလို့ကိုဟာကြီးပဲလည်းကျွေးလို့မရဘူးလူတိုင်းမှာဒီသားသူကိုစီရှိအားကြောင့်မတို့ပြောရဲသူများကျွေးရလဲမစားရဘူးဘာလို့လဲဆိုတော့စားတဲ့အခါကျကိုပြန်ကျွေးနိုင်ရမကျွေးနိုင်မစားအောင်ပြီးတော့တငယ်ချင်းတွေကထိုးလိုက်မယ်မိမိမကြောက်တာလားမိမိမကိုမင်းကလိုက်လွေတာစောက်ရတဲ့မိမိမကိုမင်းကကြောက်တာလားဟိုမိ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 ကြောက်တာမိမိကြောက်တာဂုံယူလိုက်မိမိကစစ်စစ်ပြီးတော့ဟိုဒီလိုမျိုးဘောင်ထဲမှာထည့်ပြီးသွားတဲ့သူမှာပျက်စီးရလို့တရားမှမတွေ့ဘူးနော်ဒါတော့အမှန်တရားပြောပြတာပါမိန်းမမိန်းကလေးရဲ့မိန်းကလေးဆိုတာမိခင်ပဲလေဒါဣတုံတို့ကမိခင်ပဲမိခင်ပဲဒါယောက်ျားဒီသူ့ရဲ့အမေမိဘနဲ့ကသူမနေရတော့ဘူးကိုရီနဲ့ပဲနေရတယ်တသက်လုံးလင်းများဖြစ်သွားပြီလေလင်းများဖြစ်သွားတဲ့အခါကျတော့မိဘနဲ့မနေရဘူးမိန်းမနဲ့ပဲနေရတယ်အဲ့တော့မိန်းမဒီမိန်းမလည်းမနဲ့မိခင်လည်းဟုတ်တယ်အမလည်းဟုတ်တယ်။လင်းမရလည်းဟုတ်တယ်။ညမလည်းဟုတ်တယ်။တိုင်မင်မတိုင်မင်ပဲလည်းဟုတ်တယ်။အဲဒါကြောင့်မိတုံဒီသူ့ပြောတယ်။မိမပြောစကားကိုနားထောင်လို့ဖေးလေအပြင်ဆိုင်သွားမယ်လေ။ဟုတ်။သွားမယ်လေ။တမောင်ကဆာမလား။
你啥哩？他啥病？你没在吗？他也啥嘞？我也啥？香港嘛？哎嘞，关门了。哎呦，我没嘛这个拿枪了，别死多的要钱，所以都干嘛不嘛来么对不对？俺讲说，都年年表达嘞，来等眼睛表表，走哪路没？么走路真的话没嘛路，吃着，就那这样哪来啦？哎路没有？哎你，龙啊，书包丢光背他嘞，还都话把这个表了没？别人眼睛放灯啊，错了没？哎，那我哪样没有？天冷也没嘛呢，眼里皮麻啥？坐地路公交啥的，公交啥的都来公交嘞。他们南昌那路呢，南昌那路挂了不？喏，你嘛你嘛，昌那路也来的呀？嘛，吃过呢，吃饱了，我这打嘞。他这不给你，他让那他们外边办了，他看来外边的了。外边的。你打哪里？外边的，国风。台风那么冷的呀？台风那样的，给别人问你哦。地大，开会了。不上会了。地大地大，不上会了你啊？你到那地大了，他开来问你。你要不上没退路呀？退路呀。好了。我地里养来的啊，这给别人，哎，怎么天天别人没拖来着？他给狗，给别人洗。他给别人妈妈了。妈妈，我上不去。对哟，我们不上不去。白对呢，白对。白白，买有白对的配对吧？这该多啥嘛？啥咯？我明明说清楚过喏，这就咋嘞？啊咋？啊没嘛多少个，哪张咱们楼那个啥楼没有？讲的叫做挂哈啥不？啊，俺家都来拿来的，都来拿来的。哦，工业单位都对的，过谁不啦？一种都是空门标的，啪啪啪啪喏。你弄这口布棉，撇多哎，喏，有不嘛？哎，把撇点棉撇点里边，哎，等你今年，等等龙搞难没啦？都包嘛？等等龙搞难没啦？我七拉八级很熟的，哎，不用弄完了。我哎呀，七八的熟的多啊，但没弄那老难看了。哦，哎，七八的熟的。等眼睛已经看高头不老，第一，都也大些有不多来看他们，龙肉得辣，那辣的，看够没？看够没？再来看那边，那边边买了，哎，俺那边哪里喏？俺老苗里，不多啊，俺老苗才行。第一路里面伢的啥？啊，亲戚，哎，老伯奶奶，我不老伯里，我牛叔奶奶的，过年要吃过年没嘛事了，牛叔老苗老伯嘛。我有啥不？哎，好哥，他们妈呢？你话没那些长的，搞么搞？再把你睫毛，妈的睫毛不来白板了，妈的嘛超难了，他看来比较高能嘛哟，妈脑子焦的呀，啥的，啥啥啥的嘛，高呀，高呀。牛睫毛，睫毛，他妈妈，你弟弟俺妈超难喽，你老太娘病了，就来了就来，哦，那给我生了要咋？他娘的有没？他娘的回来了。嘿嘿，哎，这不是俺那几把的心，都暖和啊，没让骗你啊，咋比骗的还差着？我让俺妈说的了，味道大的心，啥喽？都弄弄点伢子麻袋子，好吧不？里边俺们俺麻袋里边喏，俺们没吃奶毛乌，都弄水喂，都弄这个，他妈一玩意，他妈一呀，伢一米二多，伢一几条，都弄啊爸妈里里边说哩，都弄啊吃奶毛乌，啊，啥啥没啥啥不喏，他吃奶毛乌，马路里说，这个他妈一玩意呢，啥子他妈哎？这个我嘞，我不了解么嘞。我阿姑说，因一种农作物生产的嘛，得几年嘞，我得几百亩喏，够了。阿表，阿爷，那个万一万一你写好喏，哎嘛，哦，都是说六个里亚嘞，他家说，他家说的路嘞，那搬家人，我啊没批到来看才，啥事情嘞？白拿啥来做嘛？都弄馒头里来嘛，娘子给我馒头里来嘛，排里这脚里，我说人，我阿爸嘞，
ဘိုင်လေးကြကြော်လေးတို့တော့ဘာခုဗာလေမီဒီယာတွေမှာနာမည်ကြီးနေတယ်ဘိုင်လေးကြကြော်ရှေ့မှာစံတော်ဝင်ဆိုတဲ့မိုးရင်းငါးဆိုင်အဲ့ဒီမှာစားနေရပေါ့ကိုကြီးဒီမှာမစားဘူးခွဲလိုက်လေပကံထောင်းလိုက်ခွဲလိုက်ကွာပါမယ်ကဲတော့စကားလေးပြောကောင်းနေတုံဒီတိုင်းပဲရလိုက်တော့မယ်လို့မမတခွက်လောက်ပေးပါလားတုံရင်မန်လေးဖတ်ပြောဦးနဲ့ဟောမာကြီးတည်စင်တော့မမြင်လိုက်လို့မှလေးရန်ကောင်းဟာစားလို့လည်းကောင်းတယ်ပြောလို့လည်းကောင်းတယ်ဒီမှာလေမိုးရင်းငါအုံးလို့ခေါက်ဆဲပဲရောင်းတယ်မိုးရင်းငါအုံးလို့ခေါက်ဆဲအရန်ကောင်းတယ်အရန်ကောင်းတယ်တုံမြောင်းတကုံကိုစားပြောင်းလာတယ်ကစားတာ၄နှစ်တောင်ရှိတော့ဒီဆိုင်ပဲမိုးငါဆိုသမင်းနဲ့မစားမအီးတုံစားလိုက်စီသမင်းနဲ့စားတက်လာနော်အတုံးလို့လေးစားထုံးလို့ခန္ဓာကိုယ်လေးချင်းတယ်ကျေးဇူးမကြီးအပေါ်ရတာပေါ့အဲ့ဒါမမတို့မသိလို့နော်တုံးကအစ်စ်မကောင်းတာရောကိုရောတုံးကအစ်စ်မကောင်းတာဘာလို့လဲဆိုတော့တုံးကရောင်းတာပလက်ဆာအင်ကြီးတွေမလားပလက်ဆာအင်ကြီးတွေဆိုတော့မမတို့အစားကြီးစားပြရင်တုံးလိုခန္ဓာကိုယ်စိုက်ကြီးချစ်အောင်လုပ်ပြတာအဲ့ဒါမှတုံးစီရအားပေးလို့ရအောင်စိတ်ထားလေးတစ်ခုချစ်တဲ့တုံးနဲ့ဒုနဲ့အကုန်တူနေလို့တဲ့ကဲလို့ရှောက်ကောင်းရစကောင်းရအကြီးရကြီးအားဒီမှာပါကျင်လို့တယ်မှာကြည်လား Hello လို့မဲတော့ပါကျင်နေဟုတ်တာပဲမေ့ရင်မဲ့ကိုပြဘူးတိဘူးလေဒါလေးတော့ရဲ့အကိုအမလို့ပဲပေါ့နော်ဘာလို့လဲဆိုရင်တော့တို့အရေးဆောင်ဆုံးလေဒီကိုတွေမတွေရပဲဟိုညီနဲ့တကောင်ဆိုလဲအဲ့လိုမျိုးပေါ့နော်အာဘာဘာမြေရေဒီပေါ့โอ้ไอ้ตรงโนจ่าเหรอลิป้องดิ้ซะสั่นเยจ่าเหรอลิปะสั่นชียาไม่ชียาออมเย็นนาไม่ออมเย็นนาโหบลูบ่ามะเลยชั้นตาราไม่ชั้นตาราอะบาเปอะหนูမျိုးดิบ่ถูกต้องอะตะจี้หนอบลูนะหูหนอบายจ่าป้องหินลิเอลุสึกตูโกตูมิตรตาเอลุลุโชริแลไม่โชปยาตัดตองพี่รอที่โชริแลไม่โชปยาตัดตองสึกเจ้มาไม่ปายเลยเอลุหันซามนะอู้ซอเอลุยีไม่ปยาตัดตองဘလို့ဖြစ်သွားလဲမသိဘူးစိတ်တရားလေအဲ့လိုဖြစ်သွားတာအခုနောက်ပိုင်းပေါင်းနေလို့ဆိုရင်ဟိုသူတင်သူများမေတ္တာပေးတယ်လို့ကိုယ်လည်းမေတ္တာပြန်ပေးတယ်ဘာလို့လဲဆိုတော့အချိန်မရွေးဒီလူကကိုယ့်ဘော်ကောင်းနေဒီလူကကိုယ့်ဘော်ဒီလူမျိုးတစ်ခုကောင်းတယ်ကိုယ်လည်းအဲ့လိုမျိုး19လောက်ပြန်ကောင်းကြတယ်အဲ့လိုမျိုးအဲ့လိုစိတ်ထဲမှာအများရန်ဟိုမှတ်ထားတာပေါ့မမရွေးဟဲ့မြက်တဲ့ဆဲစားသူတွေဘုတ်တယ်အစားတက်လိုက်နေမလို့မြတ်တောင်ကတိတိုင်းမှာစပါရေအမဘိုင်လေးကြကြော်ရဲ့အနာမို့ဘိုင်လေးရဲ့ရှစ်တက်တဲ့တုံပြပေးမယ်ဒီလိုဒီလိုမျက်နှာချင်းစာဟိုဘက်ဟိုဘက်ကနေပြောင်းလာတာဟိုမှာမှာဘိုင်လေးဟိုမှာတွေ့လာဘိုင်လေးအနေနေနုံတုံလည်းမစွန်းမဆွတ်တော့တော့အဒီမှာဘိုင်လေးတွေ့လာသူနဲ့မျက်နှာချင်းစာဖြစ်သွားအရင်အစားတော့ဟိုဘက်အရှိမဖွင့်တာအခုကဒီမှာအဲ့ဒီမှာအမဘိုင်လေးဘိုင်လေးကြကြော်ရဲ့ဒီဘက်မျက်ဆောင်တို့မှာမျက်ဆောင်တို့လေးမြန်ဆောင်တို့လေးမှာဟုတ်တယ်မတော်တကယ်ပါအပူပြောတာမဟုတ်ဘူးဤတော့ဟာလေဟိုဟာဟိုအခုနောက်ပိုင်းစားအဲ့လိုဖြစ်သွားတာဟန်ဆောင်လည်းမရည်ပြားတတ်တော့ဘူးဟန်ဆောင်လည်းမကြုံပြားတတ်တော့ဟန်ဆောင်လည်းမငိုပြားတတ်တော့ဘူးအဲ့လိုဖြစ်သွားတာဤတော့နဲ့တွေ့ကျင်နေအခုလာတွေ့ပါလားမန္တလေးလမ်းဘိုင်လေးကြက်ကြော်ဆိုင်ရှိမင်းနဲ့ချင်းဆိုင်စံတော်ဝင်မွေးငါဆိုင်တော်တော့တော်တော့စားလေကိုတဝက်မှလိုက်ရေမလို့ရဟဲ့စားကြည့်ရန်ကောင်းမဖြစ်နိုင်တော့သူကုန်တော့ဟုတ်လေဟိုမှာတဝက်မှပြီးတော့ဒီကတဝက်ထည့်လိုက်မဟုတ်ရင်ကြာပြီအများပါဘူးအေးကြည့်နော်နော်တဲ့တဝက်နည်းနည်းအများစားလို့စားလိုက်လည်းမဟုတ်ဘူးအဲ့ဒါစားတော့စားပါဘူးသူတို့ခေါင်းဆိုင်ရအဲ့ဒါပထမစားတဲ့စားကုန်မှဖြစ်မယ်ไอ้ตองอ่ะดิตีนายหัวบาเลยไอ้ตองโนตองอุกละเนนวินซีนาหอบป่ะมาไอ้ปันลิชิหนอหนอมันน้องมะมาอยู่เยโหชื่อเนี่ยตัวยวยปองชื่อเนี่ยตัวยวยโชว์อ่ะเนาะบาเบ้ลุลุกูชื่อมากูနမေကပါလဲဆိုတော့မတီနိုင်လေမမတီနိုင်
D9 beauty ဟိုဟာတောင်းကလန်နဲ့နဝင်စင်းနားမှာလည်းရှိရမှာအဲ့မှာ D9 နော်ဟိုဟာဘဘဟာဘာလို့ဒီမှာဟိုကြည့်ကြည့်ဒါမှမဟုတ်မှာဟိုဟာကျတော့အားညီရှိဒီတော့ကျမဆက်တာဒီတော့ကလေမမတို့မျက်တော်မဆိုင်ရင်မျက်နှာရလေရည်ရတယ်ဗျာညော့ရင်လည်းမျက်လုံးကဒီပါအစ်တောင်ကိုအစ်တော်တယုံမပုံအေးစားပါဦးဘာကြောင့်ပြောင်းနေပြီစားပါဦးကိုကြီးစားပါဦးဒီလိုက်တော့ပြန်ကြည့်ဖို့မစင်စားနဲ့အရှင်းမကြာကြီးပဲစားပြန်လွတ်လာဆိုတော့ကြည့်ပါဦးကြည့်ကြည့်မရအောင်အရန်ပူလာဆိုပူရမှာဟောအခုနေရပြင်းလာပြီလေဟာနောက်လျှောက်ရှေ့လျှောက်ပူမှာအဲ့ဒါရင်းကျက်သွားတာလူတွေတောင်းတိထွားတာဟုတ်တယ်ပြန်ပြောင်းလာမိုင်းပြောင်းလာခဲ့တော့ဟာကိုမတွေစူမဆိုးလို့သမင်းတော်စီးထားရတယ်ဘောင်းတွေတော့စူတာလေဆိုင်ဘာလာမချားရဘူးအလိုဟိုတနေ့ကမနေ့ကလည်းတုံတွေးလိုက်တယ်အိမ်မကြီးတုံမနေ့ကအတုတ်တုတ်စားရမလားအဲ့အိတ်ကနေတယ်ဗျာခိုင်းဆိုတုံးရဲ့လက်နဲ့ပဲတော့နေတာမနေ့ကတော့လက်ကလည်းလက်သေးတွေညှက်ထားတယ်ဘာလို့ဆိုမမတို့ကိုလက်သေးရှိကိုညှက်ပလိုက်ပြီမမတို့လက်နဲ့ထမင်းစားပြကြံလို့ညှက်ပလိုက်တာလက်ကိုတော့ရင်းပလိုက်တာနော်အလေထမင်းစားပြဖို့အဲ့တော့တုံးကမနေ့ကလက်အိတ်လေးနဲ့နေတာအဲ့တော့တုံးလေးတရားရေးတာတွေ့ရဲ့အဲ့လက်အိတ်ကလည်းလဲတင်နေတယ်တုံးက3ခုတုံနေတယ်ပြီးတော့3လောက်ကြောင်နေတယ်ပြီးတော့တော့လက်အိတ်လေးကိုနဲ့ဆုပ်လိုက်မိပြီးတော့အဲ့တဲကလည်းတုံးရဲ့အတိပဲလေအဲ့တော့နေတော့တုံးလက်အိတ်မလဲလို့လဲပါဘူးဤတုံရလူတွေကဤတုံဘာလုပ်လို့ယူဦးလေချားသူကြည့်ရတာပေါ့သူလည်းလန့်တာအဲ့လေဟေးလားညီမလေးအုံးလုံးကြီးလေနဲ့လောက်ထက်ပေးပါခန်းဝါလို့ကစားနိုင်မယ်ပေါ့မှာပေါ့အင်းကြီးလာဒီမှာမလွင့်ဖြစ်တာမှာဣတုံရှစ်တုံညာခွန်လာခဲ့နော် TikTok မင်းလိုအားလေးထိတ်ချက်ကြည့်ထားခဏမယ်ချက်ပေးမယ်လေအဲကိုချက်တာစားပြီးပါတဲ့လက်ပြိုင်းတော့နော်တာကြီးလာတယ်တမီးမှလာတာတာကြီးပဲရှိရဲ့ဒီပြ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 အားနေပြပြတမီးမှလာတာတာကြီးလေးပဲရှိရဲ့တို့လဲဆိုတော့တော်တည်းရောအမေမွေးပေးတာလားအသားကြီးလေးကကောင်းကျန်နာကြတော့ငတောင်လေးကလည်းအင်းလေးပေါ့ကျန်နာတော့အမှန်တော့ကျန်နာတော့ဘာမလုပ်ဘူးတုံလောက်တာဆိုလို့တုံရဲ့မျက်နာမှာမျက်တောင်ဆက်တာပဲရှိရဲ့ကျန်နာဘာမလုပ်ဘူးသပင်းတုံကဘာလုပ်လဲဆိုတော့သပင်းရမ်းကလေးတာသပင်းကိုဆေးရမ်းဆိုးတယ်သပင်းဖျောက်တယ်ကောက်တယ်အဲ့လိုမျိုးကတော့ခဏခဏလုပ်ချင်တာအဲ့ဒါပဲရှိရဲ့ကျန်နာတော့မရှိဘူးအဲ့တော့စကားပြောလို့လည်းကောင်းတယ်အခုမှလည်းတော့ဟိုရဆိုလမ်းနဲ့ပဲဆိုဟုတ်ပါလို့လက်ကြီးနဲ့လို့အားပါနေစားရပုံကအရင်ကြပန်းတကူလာရှာမှာနော်တဲ့စကားဟုတ်တယ်တောင်းတယ်ပန်းတကူပြရမယ်ပန်းတကူတောင်းပတ်စံတီးတဲ့ဖယ်ထားတယ်အိတ်ကလေးနဲ့ချက်အဲ့ဒါစာသွားရိုက်လိုက်မယ်မရေးတော့ဘူးမနေ့ကရေးတာလက်တင်ညာပန်းတကူအလူဆိုပြီးတော့အဲ့ဒါစာသွားရိုက်လိုက်မယ်ရွက်တရအိတ်ကလေးတောင်ရှိတယ်မနေ့ကဝယ်တာလိုက်ပြရအောင်စောင်းလိုက်အကုန်လိုက်ပြဟင်ဆက်ရနိုင်ဆက်ရနိုင်လောက်ပါဟင်ကိုမနစ်ကစပယ်လေကိုရရက်ကွက်ထဲမှာစတာရက်ကွက်လူတွေလိုက်စာကြတာပစိုးတွေရောအိမ်ကြီးတွေရောမစက်မနစ်ကြတော့မကြီးတုံးကြီးကျွန်တော်တားရတယ်ကျမတားရတယ်ခလေးတွေရောရာကြအားကြီးပဲရက်ကွက်ထဲမှာညာပြစ်တာဒီရက်ကလုံးလိုက်ပြစ်တာပြီးတော့လေစောင်းလို့ရေလုံးနေရလေဟိုဟာပြန်လေးတွေမရမှာဆိုရင်အဲ့ဒီတွေကိုတော့ပြစ်ခဲ့တာဟုတ်တယ်မမဇီအောင်ပို့ရတော့မတင်ဖြစ်တာမမဒီမှာလေပေးမှာမတင်ဖြစ်တာပေးရလိုင်းလည်းမကောင်းတဲ့ခါဆိုတော့တော်လည်းမတင်ဖြစ်ဘူးပေးမှာလိုင်းမကောင်းတော့လေတော့ကလေဟိုကဖြစ်လို့မရပတိမစီးတော့ဘူးလားဟုတ်လားရပါရဲ့ဟုတ်ပါရဲ့ဟုတ်လားမင်းလေပေးတော့ထည့်တယ်အဲ့ဒါပဲတဲ့ရက်ပြန်ရင်တဲ့အရက်ပြန်ဖြေပြီးတော့မှကိုစေးဗီတာနိုင်းတဲ့ဗီတာနိုင်းမဖြေဗီတာနိုင်းမဖြေခဲရမှာဟမ်ပိုးတူလားပိုးတေးอ่ะကျက်သွားဖြေရမှာပေါ့မလီအဲ့နေကကိုကြီးကန်ကောင်းတာနော်မိမဟိုကလေကိုလောင်းချာ
ตะกู้ลงตะวะจูไล่ไล่ฮะแล้วติกระตอกกันเย็นน่ะตีล่ะไล่เลยอันนี้เด้อไล่เลยเว้ยโกยอยู่เนี่ยมาลัทธิท้าเลยนี่ตรงอ่ะต้วยเนี่ยยันหลั่นจောက်แต่ไม่มาปูเราด้วยติดเราดิปูปูเราซ้อติดเรามานอกซ้อเอ๊ะป๊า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 เนี่ยนอกก็นี่มาตัดลาเราอีตรงอ่ะจောက်แต่กระตองเย็นเนี่ยโหลบไปด่าแยกเป็ดนี่ล้างชาไอ้นี่ก็นี่นี่แหละไม่ต้องกินอ่ะจีนเนาะเจ๊สุจะมาเอ๊ะแกอ่ะสอตกแล้วเนี่ยไปเป็มอเมยตะสีตงกูฉิบไปจ้ะอเมยเนี่ยตงกูประฉิ่มแม้จิตงกูฉิจองนี่นี่ตงเยอูบลูบอกอ่ะมะเลยตุ้ยเนี่ยอ๋อตงนี่ตาตงสีนาบ่เนาะตงฉิเตน้าเลยไปจ้ะดิบาเบ้ลุบๆตงกูเลยน้าเลยไปฉิบไปจ้ะตะวูจิ้นนี่เจ๊สุอันตรายจังมาดิสิพี่ตงอ่ะแหละดีแท้มาตงเจอในสภาที่แท้มาบ่เนาะอีตรงนี้หลูผิดแต่ครั้งจ้ะတော့อำมาไม่ရှိอูสว่าไม่ရှိပါဘူးပါဖက်ဖြစ်မနေပါဘူးအမားရင်းနေပါတတ်ပါရဲ့တုံမှာမရရှိလဲဝနာမိပါဘဒုတူတူယောက်မှာထိခိုက်လို့စိတ်လဲမရှိပါဘူးဤတုံဒီကိုเจ้าတရားပဲကိုပြောတာဖြစ်ပါတယ်အဲ့တော့တုံပြောတဲ့တည်းမှာအမားရင်းတစုံတရားများပါဝါခဲ့ရင်လဲတုံချစ်တဲ့စိတ်လေးနဲ့ပဲကြည်ပေးပါလို့ဘယ်တော့ပဲဖြစ်ဖြစ်လူတယောက်ကကြာကြာတော့ဟန်ဆောင်လို့မရပါဘူးလူတယောက်ရဲ့စိတ်မြင်စိတ်သားဆိုတာဘယ်တော့ပဲဟန်ဆောင်ကောင်းကောင်းအချိန်တစ်ခုရောက်ရင်ပေါ်လာတတ်ပါရဲ့เนเนพ้งสัวกว่าจ๋าบาเรหันซองโลไม่อยากบาตองตีแล้วเบร้งว่ามาอะเย็นแน่อ่ะแลดีโหลเวอะคูแลดีโหลเวเบร้งว่ามาหันไม่ซองมาโหอม่าริปอซูปูซูบาเรคนเนี่ยตาตะมีริปอมาตองปอมาฉิดแต่ดูชีตะโลม้งเนี่ยดูชีเดอเมียนซองเนี่ยดูชีตะโลอเมียนกัดแต่ดูแลชีมาบาเออไอ้ห่านี่แหละเต็มมุ้งฉีบาเรฉิบี้อ่ะเดียวชิซิอายจีซุตินเนน้าแลไปเดียวเดียวชิซิแลจีซุอายจีตินเนอเมียตะสิตองโหเอตองเนี่ยบลูลี่บลูลี่ฉิบี้พี่รออเมียတဲ့စီစောက်ကြည့်ဝင်ရပြေပြောက်ချင်းစီလဲကျေးဇူးအများကြီးတင်ပါတယ်မမတို့တော့ခုနောက်ပါအစားကြီးပြန်စားပြပါမယ်လက်သေးကြီးလေးညပြီးတော့ပါပြီပုထုလေးပြတော့ပါပြီအားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ပြူဟာတတာလေအားလုံးပဲတတာတူရတတာယောက်ျားယောက်ပေါ်တိုင်းပြည်ယောက်ျားကိုဆုံးမှာယောက်ျားပါဆုံးမှာလေတခါပဲတခါပါအကြမောင်ပြန်ချပြန်ကြည့်ကဲအားနဲ့စကားမစပြောလိုက်ပါဦးမိန်းမစကားကိုခလေးနှစ်ယောက်ရတဲ့တီးဟာနားတော်ရတာရက်စော်နိုအမေအဲ့ဒီအဲ့ဒီချုပ်တာပါရှင်အဲ့ဒီလိုတော်ကြီးနဲ့ဤတော်မှာအဲ့လိုလေးပေါ့နော်ဒီယောက်ျားကိုလဝါကုတ်အပ်လိုက်ရတာသူ့ရဲ့အပြောကောင်းမှုလေးစောင်းတော့ယောက်ျားစီကြီးမမတို့ခေးကြောင်ကိုတို့ကလေယောက်ျားယူခြင်းနဲ့စိတ်မရှိခဲ့ဘူးညာသူတုံယူနိုင်တာဆိုတော့တုံစကင်းနဲ့တော့မရအဲ့လိုတကီနဲ့ချက်တာလဲတကြအမစိုးနော်ခုတောင်းမလို့ဘူးရေဟိုတော့ဘာမိုင်းရဟိုတန်းစီဆက်ချလာတတမိုင်းနဲ့ကတော့နှစ်အောင်လဲတော့မရ